မင်္ဂလာပါအခုလိုမျိုး US မှာ Federal Reserve ကအတိုးနှုန်းတွေကိုအစမတန်တိုးမြင့်လိုက်တဲ့အတွက် Southern Theory နဲ့ပြောရမယ်ဆိုရင်ကျမတို့က Recession ကြောက်ရောက်နေပြီလို့ပြောလို့ရပါတယ်ဒါပေမဲ့ကျမတို့အခုချိန်ထိအဆင်ပြေနေသေးတာကအလုပ်ကိုင်နေပေါ်များနေသေးတယ် Corporate တွေရဲ့ earning လို့ခေါ်တဲ့ဝင်ငွေကလည်းကောင်းနေသေးတဲ့အချက်ကြောင့်ပါဘလို့ပဲဖြစ်ဖြစ်အခုလိုမျိုး American နိုင်ငံရဲ့စီးပွားရေးက Recession အန္တရာယ်မှာကြာရောက်နေသလို Inflation ကလည်းအရန်များနေတဲ့အချိန်မှာအကောင်းဆုံး investment တစ်ခုကတော့ multifamily လို့ခေါ်တဲ့ Apartment investment ပါကျမကတော့ဒီနှစ်မှာကျမရဲ့ရင်းနှီးမြှုပ်နှံမှုတွေကို Apartment Syndication တွေမှာအများဆုံးထားပါတယ်။ဘာကြောင့် Apartment investment ကအကောင်းဆုံးဖြစ်တယ်လဲဆိုတဲ့အကြောင်းပြချက်တွေအများကြီးရှိပါတယ်။ကျမနာမည်ဝင်းမြတ်သူပါ။ကျမက US က Washington State မှာနေထိုင်ပြီးတော့ Real Estate Broker လည်းဖြစ်တယ်လို့ Investor တယောက်လည်းဖြစ်ပါတယ်။ဘာကြောင့် Apartment investment ကအကောင်းဆုံးဖြစ်ရတယ်လဲဆိုရင်နံပါတ်1အချက်က Rent growth တွေကြောင့်ပါ။ Income ငှားခတွေက history မှာဆိုရင်အမြင့်ဆုံးအနေအထားမှာရှိနေတယ်။ Inflation ကြောင့်ကုန်ပစ္စည်းဈေးတွေတက်တယ်လို့မျိုးနေထိုင်မှုစရိတ်တွေကလည်းကြီးလာပါတယ်။အိမ်ငှားခတွေကလည်း COVID စဖြစ်ကတည်းကတက်လာလိုက်တာဆိုတာအခုဆိုရင်အမြင့်ဆုံးကိုရောက်ရှိနေတဲ့အချိန်မှာအဲ့တော့အိမ်ခန်းတွေယာနဲ့ချီပြီးရှိတဲ့ apartment တွေကိုသာပိုင်ဆိုင်နေဆိုရင်အခုချိန်မှာ rental income ကအများကြီးတိုးလာမှာပါ။နံပါတ်2အချက်ကကြတော့ငှားခဝင်ငွေတွေအများကြီးတိုးလာတယ်လို့မျိုး apartment တွေရဲ့တန်ဖိုးကလည်းတက်လာမယ်။အဲ့တော့ equity အနေနဲ့အမြတ်တွေအများကြီးကျန်နိုင်ပါတယ်။နံပါတ်3က affordability gap လို့ခေါ်တယ်။သူက rent versus own ရဲ့ ratio ပါတကယ်လို့များလူတွေကအိမ်ဝယ်တာနဲ့အိမ်ငှားနေတာကုန်ကျစရိတ်ကတူတယ်ဒါမှမဟုတ်လို့ရှိရင်သိပ်မကွာဘူးဆိုလို့ရှိရင်အိမ်မဲဝယ်တော့မှာပေါ့နော်အဲ့ဒါကြောင့်မလို့အတိုးနှုန်းကြတယ်မနှစ်ကဆိုရင်အိမ်တွေကိုရမ်းဝယ်ကြတယ်အခုတော့အတိုးနှုန်းက 7% ရှိနေပြီဆိုတော့ first time home buyer တွေနဲ့ဒီ income သိပ်မများတဲ့သူတွေကအိမ်ဝယ်ဖို့မဖြစ်နိုင်တော့ဘူးအဲ့ဒါကြောင့်မလို့nationwide တနိုင်ငံလုံးမှာ apartment တွေရဲ့ occupancy rate ကအရန်ကိုများပါတယ်96%နဲ့အထက်မှာရှိတယ်အဲ့တော့အခန်းလွတ်တွေသိပ်မရှိတဲ့သဘောပါနံပါတ်4ချက်ကကြတော့ lack of housing supply ဘာလို့လဲဆိုတော့အခုလက်ရှိကျမတို့မှာဖြစ်ပေါ်နေတဲ့ဒီအိမ်ချမ်းမြေနဲ့ပတ်သက်ပြီးတော့လိုအပ်ချက်တွေကိုပြည့်ဖို့အတွက်ဆိုရင် demand ကိုလုံလုံလောက်လောက်ထောက်ပံ့ပေးနိုင်မှုဆိုရင်နောက်ထပ်10စုနှစ်တခုလောက်အထိစောင့်ရမယ်အထူးသဖြင့်လူတွေ migration အပြောင်းများတဲ့နေရာတွေအလုပ်အကိုင်တွေအပြောင်းများတဲ့နေရာတွေမှာအဲ့လိုမျိုးတွေမှာပါဒီလိုနေရာတွေမှာ apartments တွေရဲ့လိုအပ်ချက်ကအလွန်ပဲများပါတယ်ကိုကသာကိုရဲ့ apartment investment ကိုဒီလို market မျိုးမှာလုပ်ထားမယ်ဆိုလို့ရှိရင်ဒီ inflation ကိုကအသာလေး inflation hedge လုပ်နိုင်မှာပါနောက်နံပါတ်5ကကြတော့ tax benefits ပါ US အစိုးရရဲ့အခွန်စည်းမျဉ်းက apartments ပိုင်ရှင်တွေအတွက်အလွန်ပဲအားသာချက်ရှိပါတယ် stock market မှာလုံးဝမရနိုင်တဲ့အားသာချက်မျိုးကို real estate investment တွေမှာပဲရနိုင်တယ် real estate ထဲမှာဒီ apartments investment တွေမှာပို့ပြီးတော့ရနိုင်ပါတယ်နံပါတ်6ချက်ကကြတော့ apartments တွေရဲ့ချီးငွေပါသူ့ရဲ့ချီးငွေက investor တွေရဲ့ income ပေါ်မှာမူတည်ပြီးချီးတာမဟုတ်ဘူးဒီ apartments တွေမှာရှိတဲ့ annual income ပေါ်မှာမူတည်ပြီးတော့ချီးတာပါကိုက single family home မှာ invest လုပ်မယ်ဆိုလို့ရှိရင်ခုချိန်မှာအတိုးနှုန်းမြင့်တဲ့အတွက် debt to income ratio နဲ့ညှိပြီးတော့ချီးငွေမရနိုင်တယ်လို့မျိုးတကယ်လို့ရတဲ့အခါကျရင်လေသူ့ရဲ့အတိုး payment ကများလွန်းတဲ့အတွက် cash flow ရဖို့ကအရန်ခက်ပါလိမ့်မယ်ဒါပေမဲ့ apartments investment မှာကြတော့ချီးငွေကဒီ apartment ရဲ့နှစ်စဉ်ရရှိတဲ့ဝင်ငွေပေါ်မူတည်ပြီးတော့ချီးတာဖြစ်တဲ့အတွက်ကိုယ့်ရဲ့ credit ကိုသုံးစရာမလိုသလို debt to income ratio အတွက်လည်းပူစရာမလိုပါဘူးကိုယ့် investment ကနေမှနှစ်စဉ်ဖြန်းမြ return အနေနဲ့20%နဲ့အထက်ကိုရရှိနိုင်တယ်အဲ့ဒီရလာတဲ့ income အပေါ်မှာလည်းအခွန်လုံးဝပေးစရာမလိုတဲ့အကောင်းဆုံး passive income ဖြစ်ပါတယ်နောက်ထပ်အရေးကြီးဆုံးအချက်ကကြတော့ apartments investment ဆိုတာက recession resistant assets တွေပါ
အဲ့ဒါဘာကိုပြောတာလဲဆိုရင် recession ဖြစ်တဲ့အချိန်မှာတော့မှတခြား investment တွေလိုမျိုး negative return တွေဖြစ်မသွားဘဲနဲ့ကိုယ့်ရဲ့ investment အတွက်အကာအကွယ်ရှိတာကိုပြောတာပါပြီးခဲ့တဲ့2008တုန်းက Great Recession ဖြစ်ခဲ့တဲ့အချိန်မှာ single family home တွေမှာ invest လုပ်ခဲ့တဲ့သူတွေကအများအပြားဒုက္ခရောက်ကြပြီမယ် apartment investor တွေကတော့ဒုက္ခမရောက်ခဲ့ကြပါဘူးပို့ပြီးတော့မှအမျက်တွေရပါသေးတယ်ဘာကြောင့်လဲဆိုတော့လူတွေကအိမ်တွေဆုံးရှုံးနေ foreclose တွေဖြစ်တယ်ဆိုရင်ဘလို့ပဲဖြစ်ဖြစ်သူတို့မှာနေစရာတခုတော့ရှိရမှာပါအဲ့ဒါကြောင့်မလို့ apartments တွေမှာပို့ပြီးတော့အငှားများလာမယ် rental income တွေတောင်ပို့ပြီးတော့ကောင်းပါတယ်အဲ့ဒါကြောင့်မလို့ကိုက invest လုပ်မယ်ဆိုလို့ရှိရင်ဘလို့ investment မျိုးကဘယ်အချိန်မှာအကောင်းဆုံးဖြစ်လဲဆိုတာကိုနားလည်အောင်လုပ်ဖို့အရေးကြီးပါတယ်အခုရှင်းပြတဲ့အချက်တွေကြောင့် apartment investment ကိုစိတ်ဝင်စားရဆိုရင်ကျမ invest လုပ်ထားတဲ့ Ariva ဆိုတဲ့ apartments ကို DFW မှာရှိပါတယ်တစ်ချက်လောက်ကြည့်လိုက်ကြအောင်နော်တွေ့ခဲ့ရတဲ့ apartments ကကျမကိုယ်တိုင် invest လုပ်ထားပြီးတော့ management team ထဲမှာလည်းကျမကိုယ်တိုင်ပါဝင်တဲ့ investment တစ်ခုပါဒီ apartments က Texas က Dallas Fort Worth area မှာတည်ရှိပါတယ်သူ့မှာအခန်းပေါင်း186ခန်းပါဝင်ပြီးတော့သူက B class ပါဒီ apartment မှာကျမနဲ့အတူတူ invest လုပ်ချင်တယ် invest လုပ်ဖို့စိတ်ဝင်စားရဆိုရင်အခုလာမယ့်တနင်္ဂနွေနေ့အောက်တိုဘာ9ရက်နေ့ညနေ6နာရီ Pacific Time မှာကျမက Zoom meeting ပြုလုပ်ပြီးတော့ဒီ apartments ရဲ့အားသာချက်တွေသူ့မှာ invest လုပ်မယ်ဆိုရင်ရရှိနိုင်တဲ့ return တွေနဲ့သူ့ကိုဘယ်လိုမျိုး invest လုပ်ရမလဲဆိုတာကိုအသေးစိတ်ရှင်းပြပေးသွားမှာပါတကယ်လို့ကိုကဒီ apartment ကိုပဲစိတ်ဝင်စားတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီ apartment investor တယောက်ဖြစ်ချင်တယ်ဆိုလို့ရှိရင်လည်းဒီ meeting ကိုတက်ဖြစ်အောင်တက်ဖို့တိုက်တွန်းလိုက်ပါတယ်meeting ရဲ့အသေးစိတ် information ကိုတော့ဒီ video ရဲ့ description မှာဖော်ပြပေးထားပါတယ်တက်ဖြစ်အောင်တက်ဖို့ဖိတ်ခေါ်ပါတယ်နော်အားလုံးကျေးဇူးအများကြီးတင်ပါတယ်